စာမျက်နှာအများကြီးဖတ်ဖို့မလိုပါဘူးနည်းနည်းပဲဖတ်ကြည့်စမ်းပါအပေချက်ချင်းကြိုက်သွားစေရမယ်အားလုံးပဲမင်္ဂလာပါအခုမောင်ထွန်းသူဘာသာပြန်ထားတဲ့ဇမတ်မီဝတ္ထုရဲ့အပိုင်း16ကိုဖတ်ပြပေးမှာဖြစ်ပါရခင်ဗျာအားလုံးပဲနားဆင်ပေးကြပါအောင်ခင်ဗျာအခန်းငယ်ခွန်တကယ်တော့ဘင်းစင်သည်သူ့စိတ်တူကောင်းစွာနားလည်သည်သူ့စိတ်သည်ကေးအပေါ်ချင့်မြန်လို့ဒီထက်သူအလုတ်ပေါ်၌အစများစွာပို၍ချင့်မြန်လို့သူဖြစ်အကယ်၍ဤနှစ်ခုတွင်တစ်ခုကိုသာရွေးချယ်ရမည်ဆိုပါကသူ့အနေဖြင့်အလုတ်ကိုသာရွေးချယ်မည်ဖြစ်သည်ယင်းကိစ္စနှင့်ပတ်သက်၍သူ့စိတ်ပေါ်တွင်တန်တရားဖြစ်เสียအကြောင်းဟူ၍ဘာတစ်ခုမှမရှိပေသို့တစေလဲသူဆွဲနေသောပုံများသည်ယုတ်တိရချက်ချင်းပင်ညံ့ဖြင့်လာသည်သူသည်သူ့အလုတ်ပေါ်တွင်ရခင်ငှားလောက်စိတ်ဝင်စား၍မရခဲ့ပြီထို့ကြောင့်လဲသူ့လက်ရများချုပ်ရင်းလာခြင်းဖြစ်ပေလိမ့်မည်သူယခင်ကရေးဆွဲထားခဲ့သည့်နယံပုံမပုံများကိုပြန်ကြည့်မိသည်ကေးအပေါ်၌ချစ်စိတ်ဝင်လာခြင်းကရေးဆွဲခဲ့သည့်လက်ရများသည်တိတာစွာတိုးတက်နေသည်ကိုသူသတိထားမိလေသည်သို့အနေဖြင့်သူ့လက်ရများတွင်ကြမ်းတမ်းမှုများရှိနေသည်ကိုသတိထားခဲ့မိသည်အထူးသဖြင့်မညီမျှမှုများနှင့်မတည့်ရမှုများသည်ရှိနေသည်ထို့တော်လည်းထိုချိုးရင်းမှုအလုံးကိုကေးဤအချက်ကပျော်ပြောင်းနူးညံ့တော့အောင်မှန်ကန်တော့အောင်တက်ရက်တော့အောင်ဆန်းဆောင်နိုင်တဲ့မြည်ခုထင်သည်သူ့အချစ်သည်အလွန်နှဆိုင်ကြီးမားပြင်းထန်၏သူ့အချစ်ကိုအေးတော့အောင်ဘယ်အရာကမှလုံနိုင်စွမ်းရှိလိမ့်မည်မဟုတ်သူ့အနေဖြင့်ကေးကြီးညှဉ်းပန်းမှုကိုသူ့နှလုံးသားနဲ့ထိပြွေလင်းပျော်ဝင်သွားမည်ရေခဲတုံးသတော်ဟုတဘောထားသည်ညီတို့ပင်ဖြစ်စေသူ့စိတ်တွင်တန်တရားလေးမဆူစလောက်ကတော့ရှိနေသည်ထိုတန်တရားကြောင့်လည်းသူသည်အလုတ်အပေါ်စိတ်ဝင်စားမရှိခြင်းဖြစ်၏ဆိုကြပါစို့ကေးဤဆုံးဖြတ်ချက်ကိုပြောင်းတော့အောင်သူမစွမ်းဆောင်နိုင်ခဲ့ပါမူဘလို့ဖြစ်နေရင်ဆန်ရပါမည်နီကေးသည်အလားလာရှိသောအချစ်တကိုရှာဖို့မဆိုထားနဲ့စိတ်ကူးဖို့ကိုပင်စိတ်ကမလုံမလဲဖြစ်နေရန်တူ၏သူကတော့အသိနိုင်တာဘဝကိုမြုံနှံထားလို့ဒီစိတ်ဒီယောဂါတစ်မျိုးဟုယူဆသည်ကေးပြင်ဆွဲကန့်နေသည့်ထိုယောဂါမှာအသက်ကိုပင်အနှရပြုနိုင်သည်ဟုသူထင်၏ထို့ကြောင့်လဲကေး၌ဆွဲကန့်နေသောထိုယောဂါကိုပြောက်ကင်းသွားသည့်အထိအချိန်မီကုသပေးခြင်းသည်သူ၏ပကြီးဆွမ်းနေသောလက်နှင့်ကေး၏လက်တို့သာလက်ချင်းတွဲမိပါကသာယာသောဘဝတစ်ခုကိုတည်ဆောက်သွားနိုင်လိမ့်မည်ဟုသူယုံကြည်နေမိ၏သူသည်အခန်းအောင်းကသူ့ယင်ထ၌ရှိသည့်မြခံစားမှုများကိုဖော်ပြသည့်စာများကိုကေးထံပို့မိဟုသောစိတ်ကူးဖြင့်မယက်မနာရေးလျက်ရှိသည်ထို့နောက်စာများကိုကေးထံသို့ပို့သည်တရင်ဘတ်ပေါင်းများစွာကြာမှသူ့စာများကိုကေးမဖတ်ဒီကိုတည်ခရာ၏သူသည်သူ့ညီတီယိုထံသို့စာနေရန်ရည်သည်သူယုံကြည်စိတ်ချရသူဖြစ်သည်ဖြင့်သူခံစားချက်မှန်သည်မျှကိုမချွေးမချန်ထည့်ရည်သည်သူနှလုံးသားထဲ၌ကင်းအောင်နေသည့်တန်တရာသူမိဘနှစ်ပါးနှင့်ဘုန်းတော်ကြီးဆက်ထွက်ကားတို့ကသူ့ဘော်ပြစ်တင်ဝေဖန်မှုစသည်စသည့်များကိုမဖုံးမကွယ်ဖော်ပြသည်ဗင်းစင်သည်ခံစားမှုပြင်းထန်သူဖြစ်၏လောလောဆယ်တွင်သူသည်ချစ်ရေးချစ်ရာမပြေလည်မှုကိုခါတိစွာခံရ၏သူသည်ခံစားမှုရှိလာလင်မြိုတိတ်ခြင်းဖုံးကွယ်ခြင်းပြုနိုင်သူမဟုတ်သူအမေသည်သူ့သားအကြောင်းကိုကောင်းစွာသိသည်ကျင်နာတနာတော်မျက်နှာဖြင့်သူ့သားကိုကြည့်ကတက်အားရွေဖြောင်းပြသည်မင်းစင်ရဲ့မင်းလုံးနေပုံကကြောက်တုံးရေကာတာကြီးတစ်ခုကိုခေါင်းနဲ့ပြေးတိုက်စလို့ဖြစ်နေပြီဟုသူ့အမေကပြောသည်မဲ့ဦးကြီးကတဆင်သူလက်မခံနိုင်ပါဘူးလို့အဖြေပေးထားပြီးပြီပဲဒီကိစ္စလမ်းဆုံးပြီပေါ့ကျွန်တော်ကတော့ဦးကြီးဆက်ထွက်ကရဲ့စကားကိုအတိမကျူနိုင်ဘူးအမေဒါပေမဲ့ဒီစကားကိုခီးရပြောတာပဲသူကကြားရတဲ့ဆင်ပြန်ပြောတာပဲခီးရကျွန်တော်ကိုမချစ်နိုင်ဘူးလို့ပြောတယ်ပေါ့ဟုတ်လားဟုတ်တယ်လीခီးကသူ့စိတ်ဘာမှမပြောင်းလဲပါဘူးလို့လည်းပြောထားတယ်မဟုတ်လားအင်းပေါ့လीကျွန်တော်တို့စောင့်ကြည့်ကြသေးရပေါ့စောင့်ကြည့်ဖို့လုံးဝပင်းစင်ရဲ့မျောလင့်ချက်လုံးဝမရှိတော့တဲ့ကိစ္စပါမင်းဦးကြီးဆက်ထွက်ကလည်းသူ့တဘောတော့ကိုအပြတ်ပြောထားပြီမဟုတ်လားမင်းရဲ့ဝင်ငွေဟာတစ်နှစ်ကိုအ ਨੇ ဆုံး front 1000ရမှသူ့တမီးနဲ့လက်ထပ်ခွင့်ပြုနိုင်မယ်တဲ့မင်းအနေနဲ့အဲ့ဒါလဝင်ငွေရဖို့ဆိုတာသိကိုဝေးပါတယ်ကွယ်မဟုတ်သေးပါဘူးအမေဘဝကိုချစ်မြတ်နိုးတဲ့လူတွေအလုပ်ကိုကြိုးစားပြီးလုပ်တဲ့လူတွေအဖို့စားစရာရှိနေမှာပါအဲ့ဒါလိုတက်လို့မရဘူးပင်းစင်ကေဟာစီးစိမ်ခံပြီးကြီးပြင်းလာရတဲ့မင်းကလေးသူ့ဘဝမှာငြဲတန်းအကောင်းစားတွေနဲ့နေတာရတာသူနေလာခဲ့ရတဲ့အကောင်းစားတွေကသူ့ကိုပြောင်းအောင်မလုပ်နိုင်ခဲ့တာအေးလေတကယ်လို့မင်းတို့နှစ်ယောက်အနေနဲ့စိတ်လူကိုလိုက်ပြီးလက်ထပ်ကြမယ်ဆိုရင်
စိတ်ဆင်းရဲစရာကောင်းတဲ့ဒုက္ခတွေကဖြစ်လာမှာပဲဆင်းရဲမယ်ငှက်ကြပြက်ကြမယ်မကြမ်းမာမှုတွေဖြစ်မယ်မင်းလည်းသိမှာပါအိမ်တော်တစ်ခုဆိုတာပြန့်ငွေတစ်ပြားနဲ့နေလို့ရတာမဟုတ်ဘူးအဲ့ဒီဆင်းရဲဒုက္ခမျိုးတွေနဲ့ကျွန်တော်ကြုံခဲ့ရပြီပါခင်ဗျာကျွန်တော်မကြောက်တော့ပါဘူးကျွန်တော်နဲ့ကေဟာဝဲကွာပြီးနေရတာထက်အတူတူနေရတာကနှစ်ဦးစလုံးအတွက်ပျော်ရွှင်တရားလာဖို့ရှိပါတယ်တဲပါသားရဲ့အမေတို့ခုမင်းမင်းတကယ်လို့ကိကမင်းကိုမချစ်ပါဘူးဆိုရင်တော့ကျွန်တော်အမ်စတာဒန်ကိုတွားမယ်။သူကဟင်းဟင်းလို့ညင်းထားတာကိုဟုတ်ကဲ့ပါလို့ပြောင်းသွားအောင်ကျွန်တော်လုပ်နိုင်တယ်။သို့တော်လည်းသူချစ်နေတော့မျိုးသမီးထံတွားဖို့သူ့တွင်မိရထားကမရှိပြီ။အမ်စတာဒန်တို့အတွားလက်မှတ်ကတဖရန့်ကိုပင်သူရအောင်မရှာနိုင်ချေ။သူသည်သူ့ကိုယ်သူဒေါသဖြစ်၍မဆုံး။အခုဆိုရင်သူ့အသက်သည်28နှစ်ရှိနေပြီ။10နှစ်သာကာလပတ်လုံးသူသည်ကိုယ်ကျိုးကိုယ်တည်းများကိုစွန့်လောက်ကအလုတ်ကိုပြန်ပန်းကြည့်စွာလောက်ခဲ့၏ဒိုဘာလျက်နှင့်အန်စတာရန်တို့တွားရေးအတွက်မဖြစ်စလောက်လက်မှတ်ဖို့ကိုပင်တို့လက်ထန်နိုင်မရှိသူသည်ကီလိုမီတာ100ခီးကိုခြေချင်းရှောင်မြည်ဟုစိတ်ကူသည်သို့တော်လည်းကီးတို့ထံတို့စာလောင်မသိခြင်းမြက်ပတ်ပေးရခြင်းစသည့်မဖွင့်မရအဖြစ်များနဲ့ဆက်ရောက်သွားလိမ့်မည်ဖြစ်သူကတော့ဘလို့ပုံမျိုးနှစ်ပဲရောက်ရောက်အကြောင်းမဟုတ်သို့တော်လည်းသူတွားရမည်ဖုန်တော်ကြီးဆက်ထွက်ကားသည်ဖုန်တော်ကြီးပတ်တာဆန်လိုခွင့်လွန်မည်ပုဂ္ဂိုလ်မဟုတ်သူသည်တမနက်ခင်းလုံးတီယိုထန်စာအရှိကြီးတစ်ဆောင်ရေးခြင်းဖြင့်အချိန်ကုန်သည်ညပိုင်းကြပြန်တော့လဲစိတ်ကူးရလာပြန်ဖြင့်ဇပွဲနိုင်ထိုင်ကနောက်ထပ်စာတစ်ဆောင်ရေးပြန်သည်ချစ်တော်သည်ကိုငါမှာအမ်စတာဒန်ကိုတွားဖို့ခီးစိတ်မရှိလို့အရေးတကြီးငွေလိုနေတယ်တကယ်လို့လက်ထဲမှာခီးစိတ်ရဲ့အလုံးလောက်တာရှိရင်ငါတွားချင်တယ်ငါမင်းစီကိုငါဆွဲထားတဲ့ပစီကားတချို့ပို့ထားခဲ့ဘူးတဲ့သူတို့ကိုဘာကြောင့်မရောင်းရသေးတာလဲရောင်းလို့ရအောင်ငါဘလို့ပုံမျိုးတွေဆွဲပေးရမလဲငါအနေနဲ့လက်တလုံးငွေရမှဖြစ်မယ်မိရထားလက်မှတ်ခါကတော့မရလို့မဖြစ်ဘူးနေများသည်တနေ့ပြီးတနေ့ကုန်လွန်လာသည်ဘင်းစင်သည်တနေ့ထက်တနေ့အားတင့်အင်းတဲ့ဝင်လာသည်နဲ့ခံစားနေရ၏သူ့အချစ်သည်ရခင်ငါထက်တိုး၍ခိုင်းမာလာသည်သူ့စိတ်ထဲမှာတန်ရများကိုသူမောင်းထုတ်နိုင်ခဲ့ပြီဖြစ်၏။ကဲဒီသူနဲ့တွေ့၍သူဘလို့လူစားဖြစ်ဒီကိုအတိအကျသိသွားပါကသူပြောခဲ့သည်မချစ်ဘူးလုံးဝမချစ်ဘူးဘာတော့မှမချစ်ဘူးဟူသောစကားသည်ချစ်ပါတယ်သိကိုချစ်တယ်ယာသက်ပံချစ်သွားပါမယ်ဟုပြောင်းလဲသွားလိုက်မိခြင်းသည်သူသည်သူ့စိတ်ကူးနှစ်သူအာမန်တဝင်ကပကြီးကားများကိုပြန်ဆွဲသည်နောက်တနေ့ညနေတွင်သူသည်ဖုန်းတော်ကြီးဆက်ထွက်ကားထံသို့စာရေးသည်စာထဲတွင်သူ့ကိစ္စကိုအသေးအချာနားလည်သဘောပေါက်တော့အောင်ရှင်းလင်းပြသည်အမှန်တော့ဆက်ထွက်ကားထံစာမရေးဘူးသူ့အဖေကသားမြေပိတ်ပင်ထားသည်သူ့အဖေသီယိုဒိုရက်စတီစီကန်ကြီးသူဖြစ်သူချပေးထားသောစီကန်ကိုလိုက်နာပါမှခြေနဲ့သူဖြစ်သည်သူသည်ဘဝကိုတင်းကျပ်သောစီကန်နှင့်အကျွမ်းမရှိလိုက်နာမှုတကူဟုမြင်သူလည်းဖြစ်သူအနေဖြင့်လူသားများ၏ပြောင်းလဲဖြစ်ပေါ်တတ်သောစိတ်နေသဘောထားများကိုလုံးဝနားလည်သူမဟုတ်ပေ။အကယ်၍သူချမှတ်ပေးထားသောပုံစံနှင့်သူ့သားအဝင်ခွင့်ကြောင့်မဖြစ်ပါကပုံစံ၏အပြစ်မဟုတ်။သူ့သား၏အပြစ်သာဖြစ်သည်ဟုတရက်သည်ယူတတ်သူလည်းဖြစ်လေသည်။သူကစာမကြေးရာဟုသားမြစ်ထားပါလျက်နှင့်သူ့သားဘဲစင်ကစာရေးခြင်းသည်သူ့အမိန့်ကိုမနာခံခြင်းဖြစ်၍သူ့အမြင်တွင်ကြေးလေတော်အပြစ်တစ်ခုဖြစ်၏။ဤကိစ္စသည်သားနှင့်အဖကြား၌ပြန်ထံသောစစ်ပွဲတစ်ပွဲဖြစ်လာရင်တာဆူလျက်ရှိလိမ့်မည်။တညာခင်းတွင်ဖြစ်သည်။အပြစ်ကတခြားမှမရှိဘူး။မင်းဖက်နေတဲ့ပြည်ထောင်စာအုပ်တွေမှာရှိတယ်။ဟုတ်တီဝိုဒိုရက်စ်ကစစ်ပွဲတစ်ဖက်၌ထံ၍စာအုပ်တို့ကိုဖတ်နေတော့ဘင်းစင်အားလန့်ပြောသည်။အဲ့ဒီတော့မင်းဟာအဲ့ဒီတခိုးတွေလူသက်ဓမ္မတွေနဲ့အမြဲလက်တွဲနေရင်လူကြီးလူကောင်းဖောက်ခင်တယောက်ရဲ့စကားကိုနာခံလိုက်နာတတ်တဲ့တားကောင်းတယောက်ဖြစ်လာနိုင်မတဲ့လား။ဘင်းစင်သည်မစ်ချီလက်ဤစာအုပ်ကိုဖတ်နေရမှာသူ့ဖေအားမော့ကြည့်သည်တခိုးရီနဲ့လူသက်သမားတွေဟုတ်လားအဖေကဗီတာဟူဂိုနဲ့မစ်ချီလက်တို့ကိုတခိုးရီလို့ခေါ်သလားမခေါ်ပါဘူးဒါပေမဲ့သူတို့ရေးနေရတွေဟာတခိုးရီနဲ့လူသက်သမားတွေအကြောင်းဝင်မဟုတ်လားသူတို့စာအုပ်တွေထဲမှာရုပ်မှားဆိုးွားတဲ့ဒူးစရိုက်မှုတွေနဲ့ပြည့်နေတာပဲကွာအတိတ်ပဲမရှိတဲ့စကားပဲမစ်ချီလက်ရဲ့စာအုပ်ဟာတမချန်းစာစာအုပ်လိုပဲအလွန်တန်ရှင်းစင်ကြယ်တယ်ငါအိမ်ထဲမှာဖရာတယောက်ကိုစော်ကားနေတဲ့စာအုပ်မျိုးတွေလုံးဝမလို့ချင်ဘူးဟေ။ဟု။တီယိုဒိုရက်ကသောဒတကြီးအော်သည်။အဲ့ဒီစာအုပ်တွေဟာဟီရီအော်ဒပ်ကင်းမဲ့တဲ့စာအုပ်တွေ။ကိုဂျင်တရားကောင်းမှုဘာအထောက်ကူမှမပြုနိုင်တဲ့စာအုပ်တွေကွာ။
မင်းကိုဖြတ်စည်းနေတာဟာအဲ့ဒီပြင်းတဲ့စိတ်ကူးတွေပဲနားတယ်လား?ဗင်ဆန်သည်ထိုင်ရာမှထကစပွဲကိုပတ်၍လျှောက်လာပြီးသူ့ဖေရှိတွင်စာအုပ်ကိုချပေးသည်။အဖေနားလေတဘောပေါလောင်လုံးနိုင်တဲ့နှီးကတနည်းပဲရှိတော့တယ်။ဟုဗင်ဆန်ကပြောသည်။စာမျက်နှာအများကြီးဖတ်ဖို့မလိုပါဘူး။နည်းနည်းပဲဖတ်ကြည့်စမ်းပါ။အဖေချက်ချင်းကြိုက်သွားစေရမယ်။မစ်ချီလက်ကကျွန်တော်တို့ရဲ့ပြဿနာတွေနဲ့ဒုက္ခတွေကိုပြေလည်အောင်ဖြေရှင်းနိုင်မှုကိုကြီးကျယ်တဲ့ဆန္ဒနဲ့ရေးထားတာ။ဒီဝိုဒိုရက်စတီစာအုပ်ကိုယူ၍ကျမ်းမော်တို့ပြစ်ချလိုက်သည်။ဒီစာအုပ်ကိုငါဖတ်ဖို့မလိုဘူး။ငါတို့အမျိုးထဲမှာအိုးကြီးတယောက်ရှိခဲ့ဘူးလေ။ပြင်သစ်တွေရဲ့စိတ်ကူးယဉ်မှုတွေကြောင့်အယက်ဓမ္မဘဝနဲ့အသက်ဆုံးသွားခဲ့ရပြီ။ခွင့်လွှတ်တော်မူပါအဖမချီလေ။ဟုဘင်းစင်ကရေရွတ်ကကျမ်းမော်မှာစာအုပ်ကိုခောက်ယူလိုက်သည်။ငါမင်းကိုတခုမေးပြရစေ။ဟုဒီဝိုဒိုရက်စ်ကအေးဆက်တင်းမာတော်လေးတန်းဖြင့်ပြောသည်။အဖမချီလဲလို့ခေါ်လိုက်တာဘာတဘောလဲမင်းငါ့ကိုစော်ကားနေရလားစော်ကားကိုစိတ်ကူးတော့မရှိပါဘူးဟုဘဲဆင်ကပြန်ဖြေသည်ဒါပေမဲ့ကျွန်တော်အနေနဲ့တခုတော့ပုံမှန်လင်းလင်းပြောချင်တယ်တကယ်လို့ဒါကျွန်တော်ပြဿနာအတွက်အကြံဉာဏ်တောင်းနေရရှိရင်အဖေစီလာတာထက်မချီလက်စီတွားတာကအများကြီးပိုကောင်းမယ်လို့ထင်တယ်ဩဘဲဆင်ရဲ့ဘာဖြစ်လို့ဒီလိုစကားမျိုးပြောရတာလဲဟုသူ့အမေကဝန်ဟန့်သည်ဘာဖြစ်လို့မိသားစုကိုပြိုခွဲအောင်လုပ်ချင်ရတာလဲကွယ်မင်းလုံနေတဲ့အပေါက်ကအဲ့ဒလိုအဖြစ်မျိုးရောက်အောင်လုပ်နေတာပဲဟုတ်တီဟိုဒိုရက်စ်ကရေရွတ်သည်မင်းဟာမိသားစုကိုပြိုခွဲအောင်လုပ်နေတဲ့ကောင်မင်းရဲ့ပြုမှုပြောဆိုပုံတွေဟာလုံးဝခွင့်လွှတ်နိုင်ကြမရှိဘူးအဲ့ဒီတော့မင်းဒီအိမ်ကထွက်သွားပြီးတခြားမှာနေတာဟာအလုံးအသက်ကောင်းနေမယ်ဘဲဆန်သည်သူ့စတူဒီယိုကမ်းစီတို့လျှောက်လာသည်အိယာဂရင်မော်တို့ခြေပြက်လက်ပြက်ထိုင်ချလိုက်သည်သူသည်နာကြီးစရာတစ်ခုခုနဲ့တွေ့လိုက်တိုင်းကလတ်ထိုင်ပေါ်မထိုင်မဲအိယာပေါ်၌ထိုင်လေးရှိသည်။ဘာကြောင့်ပါလဲ?သူသည်သူ့အကျင့်ပေါ်ပြန်၍အံ့ဩနေမိသည်။သူသည်နရံများပေါ်မှသူ့လက်ရာပကြီးကားများကိုကြည့်နေမိသည်။တွင်သူလောက်သားများ၊လယ်ဓမားယာဓမားများ၊အချုပ်သည်များနှင့်တစ်ခုဓမားများပြီးတော့ဟစ်ခ်၌ဆွဲလာခဲ့သည့်ပကြီးကားများအားလုံးကိုခြုံကြည့်လိုက်ပါကသူ့လက်ရာများသည်တိုးတက်မှုရှိနေပြီ။သူသည်ရှေ့သို့တဆင့်သို့၍ကျိုးပန်းအထုံးမှာဖြစ်တော်မည်သို့တော်လည်းအခုချက်ချင်းမောပိဟန်တွားရတော်မဖြစ်နိုင်နေအတ္တနိုင်လောက်စရာအလုံးများသည်အခုချိန်ဒီမပြီးပြတ်သည်ပြီးတော့မောပိကလည်းတရင်ဒီတွင်နောက်ထပ်တလားများနေလဲအောင်မည်သို့ဆိုလျင်သူသည်အတ္တမှာထွက်ခွာတော်လူတော်ဆန္ဒကတော့မရှိအတ္တနိုင်နေထိုင်ရဒီမှာသူ့အတွက်အဆအဆရရတက်တောင့်တတာရှိမည်တခြားတဏီယာ၌တွားနေမည်ဆိုပါမူဇေယိတကတွေကလည်းကြည်သည်သူ့အဖေကတော့သူ့ဟာအိမ်မှထွက်သွားတော့ဟုနှင်ချနေပြီ။ဤစကားဒီသူ့စိတ်ကိုထိခိုက်နာကြီးစေခဲ့သည်။သို့တော်လည်းဒေါသအရှင်ကြောင့်ပြောချင်းဖြစ်လိုက်မည်ဟုထင်မိသည်။တကယ်တမ်းထွက်သွားစေချင်သောဆန္ဒနဲ့မောင်းချခြင်းလား။သူသည်အိမ်မှမောင်းထုတ်ပြစ်ရှင်လောက်အောင်ပေါ်ဆိုပါသလား။နောက်တနေ့နနက်တွင်စာတိုင်းမှာစာနှဆောင်ရသည်။ပထမစာမှာကေဤဖခင်ဘုန်းတော်ကြီးဆက်ထွက်ကာထံမှဖြစ်၏။မင်းစင်ထဲလိုက်ဒီမှတ်ပေါ်နေစာကိုအပြေပေးသည့်စာဖြစ်သည်ထိုစာနှင့်အတူဆက်ထွက်ကား၏ဇနီးကရေးလိုက်သည့်စာတို့လေးတစ်စောင်မှာပါလာသည်ဘင်းစင်၏အလုပ်သည်ဝင်ငွေပုံမှန်ရမည်အလုပ်မဟုတ်ဟုယူဆကြောင်းသူတို့၏သမီးကေးမာလည်းသူကိုယ်တိုင်ကချစ်ခင်စုံမတ်နေလိုလိုရှိနေပြီဖြစ်ကြောင်းထိုသူမှာချမ်းသာကြွယ်ဝလိုလိုဖြစ်သည့်ဖြင့်ထိုသူနှင့်ပင်နေရာချတာရန်စီစဉ်ထားပြီဖြစ်ကြောင်းသို့ဖြစ်၍ကေးအားနောက်ထပ်မနှောက်ရှင်းရန်တတိပေးလိုကြောင်းစသည်ဖြင့်စာများတွင်ရေးထားသည်ဘဲဆန်သည်အန်စတာဒမ်မှရောက်လာသည့်စာကိုလုံးချေကာတအားကုန်စုပ်ကန်ထားသည်မယုံနိုင်ကြပါလားလောကကြီးမှာဟုန်ကြီးလုံနေတဲ့လူကဒါမန်လူတွေထက်ပိုပြီးအယုဏတရားကင်းမဲ့ပါလားဟုတွေးမိသည်ဒုတိယစာမှာပြီးဥထံမှဖြစ်လိမ့်သည်ခမရရဲ့ပကြီကားတွေအားလုံးကောင်းနေဈေးကောင်းကောင်းနဲ့ကျောင်းနေအောင်ကျွန်တော်စီစဉ်နေတယ်အခုလောလောဆယ်စာနဲ့သူအန်စတာဒမ်ကိုတွားဖို့ဖရန့်ငွေ20ထည့်ပေးလိုက်တယ်ကံကောင်းပါစေဗျာအခန်းငယ်၈ဘ ഹു ဘုဒ္ဓကြီးထဲမှာဘင်းစင်ထွက်လာခြင်းတွင်မှောင်စပြိုးနေပြီသူသည်စာရိုက်ရှိမှဖြတ်ကာကေဇာဂရက်လန်စီတို့လျှောက်လာခဲ့သည်သတို့ဆိုင်ရာနှင့်ရုံးခန်းများထဲတွင်လူသူကင်းမဲ့ကာတိတ်ဆိတ်လျှောက်တွေ့နေကြပြီဖြစ်သူသည်စင်ကယ်လန်ကိုဖြတ်ကာဟာရင်းဂရက်သရားဘော်တို့ရောက်လာသည်သရားဘော်တွင်အတန်ကြာမြတ်ရက်၍ဖောင်နှမများညနေစာစားနေကြသည်ကိုစိတ်ဝင်စားကြည့်နေမိသည်ဖောင်နှမများ၏အစသည်ပေါင်မုံနှင့်ပင်လယ်ငါးတာလင်ဖြစ်၏တို့သည်ကေဇာဂရက်လမ်းမှဘဲဘက်တို့ချိုးခွေကဖလေးမစ်ရက်ွက်အတွင်းမှဖြတ်လာခဲ့သည်မကြာခင်မှာပင်ဘုန်းတော်ကြီးဆက်ထွက်ကားဤအိမ်ရှိသို့ဆိုက်ရောက်သွားသည်
သူပထမဆုံးတစ်ခါဤအင်ရှိ၌ရက်နေခဲ့ဘူးသည့်အဖြစ်ကိုပြန်၍သတိရလာသည်။အချို့သောမျိုးကြီးများသည်အမြဲတစေလူများအားအကြုံးမပေးတတ်သည့်အဖြစ်ကိုစင်ကြင်စဉ်းစားနေမိသည်။သူသည်ဤအင်ကိုရောက်လိုသောဖြင့်အပြေးအလွှာလာခဲ့၏။အခုအင်ရှိသူရောက်တော်လဲကြောက်စိတ်ကဝင်လာနေသည့်ဖြင့်ဂျိုးဒီရဲ့မဝင်ဝင်သည့်အဖြစ်နှင့်ရင်ဆိုင်နေရသည်။သူသည်အင်မော်တို့တစ်ချက်မျှမော့ကြည့်မိသည်။တရင်ပေါင်းမှတိုးထွက်နေသောတန်ချက်ကြီးကိုသတိထားလိုက်မိသည်။လူတယောက်အတွက်ကျိုးဆွဲချရအလွန်ကောင်းသောနေရာတနည်းအားဟုတွေးလိုက်မိ၏သူသည်နောက်တို့ပြန်လှည့်ကာပလက်ဖောင်းအတိုင်းလျှောက်လာခဲ့သည်တနည်းအား၌ရက်ကသူ့မြောင်းထဲသို့ငုံကြည့်သည်နောက်နိုင်ပိုင်းအတွင်းတွင်သူသည်သူ့ဘဝလမ်းကြောင်းကိုပြောင်းလဲပြင်မြင်အဖြစ်တစ်ခုနှင့်ဂျင်းဆိုင်ရပြီးတော်မည်အကယ်၍သာသူသည်ကေးနှင့်နှစ်ယောက်တည်းတွေးပွင့်ရပါမူညီမျှကောင်းပါမည်နီကေးနားလည်းတဘောပေါက်တော့သူ့ကျိုးစား၍ရှင်းပြမည်တို့ဆိုရင်အားလုံးအဆင်ပြေတော့ဖို့ရှိ။သို့တော်လည်းအိမ်ရှိတကားတော်ကိုပိုင်းဆိုင်သူမှာကေးဤဖခင်ဖြစ်သည်ချိုးကြပါစို့။ကေးဤဖခင်ကသူ့အားအိမ်နဲ့ဝင်ခွင့်မပြုခဲ့ပါမူ။တဲလေကြီးတစ်စင်းသည်မြင့်ညာတို့ဆန်တက်လာသည်။ဘင်းစင်သည်လေကြီး၏လှူရှားမှုကိုစိတ်ဝင်စားကြည့်နေမိ။ပိန်ပါပယောက်ျားတစ်ယောက်သည်ထိုးဝါးသလုံးကိုပကုံးတွင်ထောက်၍လေကိုရွေရှားအောင်အားထုတ်လျက်ရှိသည်။ညက်ပတ်ဘေးရင်တော်ခါးကြီးအုပ်ပတ်ထားသည့်မိန်းမတစ်ယောက်သည်ပဲ့ပိုင်းတနေရာ၌ထိုင်နေသည်ယောက်ျားလေးတစ်ယောက်မိန်းကလေးတစ်ယောက်နှင့်ခွေးပြူတစ်ကောင်သည်လေပေါ်တွင်ရက်ကာကေစာဂရက်လမ်းပေါ်မှအိမ်များကိုငေးချီနေကြသည်ဘဲဆက်သည်လေကားငါးထည့်ကိုတက်ကာခေါင်းလောင်းကျိုးကိုဆွဲသည်ခဏမျှအကြာတွင်အိမ်ပေါ်မိန်းမထွက်လာသည်အိမ်ပေါ်သည်ဘင်းစင်အားချက်ချင်းမှတ်မိသည်တကားဝါမှရက်ကာဘင်းစင်အားမဝင်နိုင်အောင်ပိတ်ထားသည်ဟုတ်တော့ကြီးဆက်ထွက်သားရှိနေလားဟုတ်ဘဲဆန်ကမေးသည်မရှိဘူးအပြင်သွားတယ်အိမ်ထဲမှာစကားပြောတဲ့များကိုဘဲဆန်ကြားနေရသည်သူသည်အိမ်ပေါ်မှာခက်ချမ်းချမ်းတွန်းပယ်လိုက်ပြီးအိမ်ထဲသို့ဝင်ခဲ့သည်အိမ်ပေါ်မှာသည်သူ့အားရှေ့မှပိတ်ထားနိုင်ရန်အားထုတ်လျက်ရှိအိမ်သားတွေညစာစားနေကြတယ်ရှင်ဟုတ်အိမ်ပေါ်ကပြောသည်ရှင်အိမ်ထဲဝင်လို့မတော်ပါဘူးဘဲဆန်သည်အိမ်ရှိခန်းမကြီးအတွင်းမှဖြတ်ကားသမင်းစားကန်တဲ့တို့ဝင်နေ၏ဝစ်စုံအနက်ဝစ်စင်သားသည့်မြို့သမီးတယောက်သည်သမင်းစားကန်တစ်ဖက်ရှိတကားမှနေ၍ထွက်သွားသည်ကိုညင်လဲရသည်ဘင်းစင်ကတော့ဘဲသူဘဝဖြစ်သည်ကိုရိတ်ကနဲမြေုံများဖြင့်သိနေပြီဖြစ်သည်ဇပွဲ၌ထိုင်နေကြသူများမှဘုန်းတော်ကြီးဆက်ထွက်ကသူ့တော်ဝက်ဆမ်းမီနာနှင့်ကလေးများညစာစားဖို့ပြင်ထားသည်မှာလူ9ယောက်စာလူလွတ်နေသောကလထိုင်သည်ဘေးတစ်ဖက်သို့စောင်းနေသည်ဇပွဲပေါ်မှပကံများတဲ့တွင်မူစားလက်စားအစားအစာများကျမသူ့ကိုအတင်းသားပါတယ်ဟုအိမ်မော်ကပြောသည်သူကပြောလို့မရဘူးရှင်ကျမကိုတွန်းပြီးဇုတ်ဝင်လာတယ်ဇပွဲပေါ်၌တင်ထားသည့်ဖျောင်းနိုင်စံပေါ်မှလင်းအောင်သည်ဇပွဲပေါ်သို့ဖြာကျလျက်ရှိသည်သူ့ဦးကြီးဆက်ထွက်ကားသည်ဘင်းဆန်အားလန့်ကြည့်သည်ဘလို့လဲဘင်းဆန်မင်းဟာနေ့စဉ်နေ့တိုင်းလိုလိုချင်းချေးတိမ်ဝင်မှုနဲပါလာနေပါကလားဟုပြောသည်ကျွန်တော်ဂီးနဲ့စကားပြောချင်လို့လာခဲ့တာဂီးအိမ်မှာမရှိဘူးသူတို့ငယ်ချင်းတွေနဲ့လဲသွားကြတယ်ကျွန်တော်ခေါင်းလောင်းကျိုးကိုဆွဲလိုက်တဲ့အချိန်ကသူ့ဒီကလထိုင်မှာထိုင်နေတယ်ညစာတော်စားနေပြီဆက်ထွက်ကားသည်သူ့ဇနီးအားလမ်းကြည့်သည်ကလေးတွေကိုတနည်းအားဖော်ထားစမ်းဟုခိုင်းသည်ကဲဘင်းစင်မင်းဟာတော်တော်ဒုက္ခပြီးတဲ့ကောင်းပါလားဟုပြောသည်မင်းအခုလုံနေပုံမှာငါတယောက်တည်းတာမကဘူးဒုံးမိသားစုတွေကလူတိုင်းလူလိုစိတ်ဆင်းရဲနေကြရပြီမင်းအပေါ်မှာတိကျခွင့်လွှတ်နိုင်တဲ့အခြေအနေမရှိတော့ဘူးမင်းဟာလူပေလူတွေကလေကလင်းစိတ်ရှိတဲ့လူတယောက်ပဲငါတိရတော့ဆိုရင်ကျေးဇူးတရားလည်းမသိရိုင်းဆိုင်ရုံမှမှုကလည်းများတယ်ငါသမီးကိုချက်တလေပါလေးနဲ့မိမို့ပြောရတယ်ဒါငါ့ကိုစော်ကားတာပဲကျွန်တော်ကင်းနဲ့တွေ့ပြရသေးဦးကြီးပင်စင်ကျွန်တော်သူနဲ့စကားပြောချင်လို့ပါကေးရမင်းနဲ့စကားပြောချင်တဲ့ဆန္ဒမရှိဘူး तू ကမင်းမျက်နှာကိုတော့လုံးဝမကြည့်ချင်ဘူးလို့ပြောထားပြီးပြီအဲ့ဒီစကားကိုကေးတကယ်ပဲပြောသလားပြောတယ်ကျွန်တော်မယုံဆက်ထွက်ကားသည်ညာစွာအာတန်လျက်ရှိသူဖုန်းကြီးဘွားရောက်ကလေးကယခုအချိန်ဒီပထမဆုံးအချိန်သူ့ဟာလိန်ညာသည်ဟုအဆွတ်ဆွဲခံရခြင်းဖြစ်မင်းဟိုငါလိန်ပြောနေရဲ့လို့မင်းကဆွတ်ဆွဲတယ်ပေါ့ဟုတ်လားကျွန်တော်အဲ့ဒီစကားကိုကေးပါဇက်ကပြောတာကိုတိုင်ကြားရမှာပဲယုံနိုင်မင်းကိုတိုင်မကြားရရင်လုံးဝမယုံဘူးငါမင်းကိုအန်စတာဒမ်မှာခေါ်ထားပြီးအချိန်တွင်ငွေတွေတုံးငယ်ချုံးခဲ့ရတဲ့ဂျေဇူးကမင်းကမထောက်ပါလားကွာဘင်းဆန်သည်ကေးထိုင်သွားတဲ့ကလထိုင်မော်တို့ခြေပြည့်လက်ပြည့်ထမ်းချလိုက်ပြီးသူ့လက်နှစ်ဖက်ကိုဇပွဲပေါ်တင်လိုက်သည်ကျွန်တော်ပြောရတဲ့စကားကိုခဏလောက်သီးခံပြီးနားထောင်စီချင်ပါတယ်ဦးကြီးရဲ့
ဘုန်းကြီးလုံနေတဲ့ပုံကိုတယောက်မှလည်းလူသားတဦးရဲ့နှလုံးသားမျိုးရှိနေတယ်ဆိုတာကျွန်တော်ပြသချင်ပါတယ်။ကျွန်တော်ဟာဦးကြီးရဲ့သမီးကိုတိတ်ချင်နေပါတယ်။ချစ်သမားတိတ်ကိုချစ်တာပါ။အသက်အမြချစ်တာပါ။ကျွန်တော်အနေနဲ့အချိန်ရှိသမျှသူ့ကိုပဲတွေ့ချင်ညင်ညင်နေပါတယ်။ဦးကြီးဟာဘုရားသခင်အတွက်အလုပ်လုပ်နေသူပါ။ဘုရားသခင်ရဲ့မျက်နှာကိုထောက်ထားပြီးကျွန်တော်အပေါ်မှာတနာကျင်နာစိတ်လေးတော့ထားစေချင်ပါတယ်။ကျွန်တော်အပေါ်မှာတိတ်ပြီးမရက်ဆက်စေချင်ပါဘူး။ကျွန်တော်ဟာအလုပ်ကိုင်နဲ့ပတ်သက်လို့အခုချိန်ဒီအောင်မြင်မှုမရသေးတာမှန်ပါတယ်။ဒါပေမဲ့ကျွန်တော်ကိုအချိန်နည်းနည်းလောက်တော့ပေးပါ။ကျွန်တော်အောင်မြင်အောင်ကြိုးစားရမယ်။ကျွန်တော်သူ့ကိုဘယ်လောက်ချစ်တယ်ဆိုတာကေသိအောင်ကေနားလည်အောင်ပြောခွင့်တော့ပြည့်စေချင်ပါတယ်။သူ့အနေနဲ့ကျွန်တော်ကိုဘာကြောင့်ပြန်ပြီးချစ်တယ်လဲဆိုတာကိုလည်းသူ့တဘောပေါအောင်ရှင်းပြခွင့်ပေးစေချင်ပါတယ်။ဦးလေးကိုယ်တိုင်ကလည်းတစ်ချိန်တစ်ခါတုန်းကချစ်စိတ်ဆိုတာရှိခဲ့ဦးမှာပါ။ချစ်စိတ်ဝင်လာရင်သူတယောက်မှဘယ်လောက်အထိခံစားရတတ်တယ်ဆိုတာအကြီးသိမှာပါ။ကျွန်တော်မှတဲ့ကိုအပြည့်အစုံခံစားနေရပါပြီ။စိတ်ချမ်းသာမှုလေးနည်းနည်းလောက်ကြောက်အောင်တော့ကြိုးစားပါရစေ။ဆက်ထွက်ကားသည်မင်းစင်ရင်မျက်နှာကိုစိုက်ကြည့်နေသည်။မင်းဟာတော်တော်ကိုတတ်တည်နေတဲ့ကောင်ပဲ။မဖြစ်ဆက်လောက်စိတ်ဆင်းရဲမှုကတော့မခံနိုင်တဲ့ကောင်ပဲ။ချစ်တာလေးတစ်ခုအတွက်တတ်တက်လုံးငိုနေညီးနေတော့မှလား။တော်တော်အသုံးမကျတဲ့ကောင်ပဲ။ဟုပြောသည်။မင်းစင်သည်ထိုင်နေရမှဟုံးငနဲ့ခုန်ထားလိုက်သည်။စောစောကရှိနေတော့နူးညံ့တိမ်မွေ့မှုများသည်လုံးဝပျောက်ပဲသွားပြီ။သူတို့နှစ်ယောက်သည်ညနေချင်းဆိုင်၍ရက်ကတယောက်ကိုတယောက်ချူးချူးရဲရဲကြည့်နေကြသည်သူတို့အားချားထားသလိုဖြစ်နေသည့်ငွေဖျောင်းနိုင်စင်သည်ဘင်းစင်အားခြေလုံးလက်လုံးမဖြစ်အောင်ဟန့်သားထားသည့်နေရှိသည်အချိန်နေမြမြကုံသွားသည့်ကိုဘင်းစင်သတိမထားမီသူသည်လက်တစ်ဖက်ကိုမြောက်ကဖျောင်းတိုင်နှင့်မနှီးမဝေး၌ဆန့်တန်းထားသည်ကျွန်တော်ကိန်းနှင့်စကားပြောခွင့်ပေးပါဟုပြောသည်ကျွန်တော်လက်ဘွားကဒီဖျောင်းတိုင်မီရဲ့အပူဒဏ်ကိုခံနိုင်တဲ့အချိန်တော့အထိပဲပြောခွင့်ပြုပါသူသည်လက်ဖွားကိုဖြန့်၍ဖျောင်းနိုင်မိတော့ပေါ်မှာအုံမိုးထားသည်အခန်းထဲ၌ရှိနေတော့လင်းအောင်သည်မှုံဝါသွားသည်ရင်းထန်သောအပူချိန်ကြောင့်ဘင်းစင်၏လက်ဖွားသည်စက္ကန့်အနည်းငယ်များတွင်နေရဲလာသည်ဘင်းစင်၏လက်သည်တွန့်ဆုတ်ခြင်းမဖြစ်သူ့မျက်လုံးများသည်သူ့ဦးကြီးမျက်နှာပေါ်မှာမကွာပထမ5စက္ကန့်လွန်သွားပြီထို့နောက်10စက္ကန့်လက်ဖွားပေါ်တွင်အကြီးကြီးပူကြီးများထွက်လာသည်ဆက်ထွေကား၏မျက်လုံးများသည်ထိတ်လန့်ခြင်းကိုဖော်ပြနေကြသည်သူသည်လေးဖြတ်ခြင်းခံထားရသည့်လူတစ်ယောက်တစ်ပွဲမလုံမချံသူသည်စကားပြောဖို့အချိန်မောင်းများစွာအားထုတ်သည်သို့တော်လည်းသူ့နှခမ်းများသည်လှုပ်ရှားလာခြင်းမရှိ15စက္ကန့်ကျော်လွန်သွားခဲ့ပြီလက်ဖဝါးပေါ်မှရေကြည်မှုများသည်ပေါက်ကွဲသွားသည်အထက်မှမိရဲရဲအသားများပင်ပေါ်လာသည်မင်းစင်၏လက်သည်တုံရင်လှုပ်ရှားခြင်းမဖြစ်မင်းကအယူပဲဟုဆက်ထွေကားကဒေါရကြီးအော်ပြောသည်မင်းကတကယ်တောက်ယူတော်တော်ယူတယ်မိုက်တဲ့ကောင်ဆက်ထွေကားသည်ပြောပြောဆိုဆိုဇပွဲတစ်ဖက်တို့ရှောက်လာပြီးမင်းစင်ကြီးလက်ဖွားအောင်မှဖျောင်းနိုင်စင်ကိုဆွဲယူလိုက်သည်ထို့နောက်ဖျောင်းနိုင်မျိုးကိုဖူးကနဲမြည်သည့်အထိတအားကုန်မှုတ်၍ငြိမ့်ဖြစ်သည်အခန်းတစ်ခန်းလုံးမှောင်မဲသွားသည်လူနှစ်ယောက်သည်ဇပွဲပေါ်၌လက်ထောက်၍ရက်ကတယောက်မျက်နှာတယောက်ကြည့်နေကြသည်အမှန်တော့တဦးနဲ့တူပြက်ပြက်တန်းတန်းမြင်ကြသည်မဟုတ်မင်းယူနေပြီဟုဆက်ထွေကကဩသည်ကေးရမင်းကိုတိတ်မုန်းတယ်တိတ်ယွန်းတယ်တိတ်ကြီးဆက်ဆုပ်တယ်မင်းငါ့အိမ်ကအခုချက်ချင်းထွက်သွားနောက်ဘရောမမလာခဲနဲ့ဘဲစင်သည်မှောင်မိုက်နေသည့်လမ်းအတိုင်းပြင်းညင်းစွာလျှောက်လာသည်သူမြောင်းစီမှရေနံ့နေသူ့နှကောင်းစီတို့ရောက်လာလျက်ရှိသူသည်တဖြည်းဖြည်းနှင့်မြို့ဤစင်ကြေဝန်းဘက်သို့ရောက်လာသည်လမ်းဘေးမိတိုင်မှမိအောင်သည်သူဘဲဘက်လက်ဘွားပေါ်တို့ထိုးကြလာသည်အသားကိုဖောက်ဝင်သွားသည့်အပေါက်တစ်ပေါက်သူသည်တလန်းဝင်တလန်းထွက်ဆက်လျှောက်လာခဲ့သည်နောက်ဆုံးတွင်သူသည်မင်းတက်ဒါကော့စတာ၏အိမ်နား၌ရောက်နေသည်ကိုသတိထားမိသည်သူသည်သူ့မြောင်ကမ်းမပေါ်၌ထန်ချလိုက်၏သူသည်ကြောက်ရွံ့တဲ့သလုံးကိုအောက်တို့ပြစ်ချလိုက်သည်အောက်ခြေတွင်ရေတစက်မှမရှိကဲသည်သူ့ဘဝထဲမှအပြည့်အပိုင်ထွက်ခွာသွားခဲ့လိမ့်ပြီမချစ်ဘူးလုံးဝမချစ်ဘူးဘရုံးမှမချစ်ဘူးဟူသောစကားကိုပြန်လဲကြားရောင်မိသည်သူ့ခေါင်းထဲတွင်အတွေးများသည်တစ်ခုပြီးတစ်ခုပေါ်လာနေသည်ကေးကိုသူ့နောက်ထပ်ဘရုံးမှမြင်ရတွေ့ရတော့မည်မဟုတ်ကေး၏အတန်ကိုလည်းသူ့ကြားဝင်ရတော့မည်မဟုတ်ကေး၏အပြုံးကိုလည်းသူ့မြင်ရတော့မည်မဟုတ်ပြီးတော့ကေး၏အပြာရောင်မျက်လုံးအစုံနှွေးထွေတော်အတွေ့အထိအတိုင်းစမတိနိုင်လောက်ကြီးမာတော့ဝမ်းနဲ့ကြွကွဲမှုသည်သူ့ရင်တွင်၌ဖြစ်ပေါ်လာသည်သူသည်လက်တစ်ဖက်ဖြင့်သူ့ပါးစပ်ကိုပိတ်ထားသည်သူ့ငိုရှိုက်တံကိုပ
ပတ်ဝန်းကျင်မှမကြားစေခြင်း။သူ့အားတန်ဖိုးမရှိသည့်လူတူအဖြစ်အသက်မှတ်ခံရသည်ကိုမည်သူကမှသိကြလိမ့်မည်မဟုတ်။တုံ့ပြန်မှုမရရှိသောအခြေခံကိုခံစားရသည်မှာပြင်းထန်လွန်လာချေသည်။နားဆင်ကြကြသည်များအားလုံးကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။နောက်အပိုင်းမျိုးလည်းဆက်လက်နားဆင်ပေးကြပါဦးခင်ဗျာ။ကျွန်တော်ခေါင်ဟစ်ပါ။